ဲအားလုံးပဲမင်္ဂလာပါခင်ဗျာအခုမှဂျပန်သွားဖို့ဂျပန်စာကြိုးစားနေတဲ့လူတွေပြီးလို့ရှိရင်ဂျပန်ကိုအလုံးနဲ့သွားရင်ကောင်းမလားကျောင်းနဲ့သွားရင်ကောင်းမလားဆိုပြီးတော့တွေ့ဝင်နေတဲ့သူတွေကိုယ့်ရဲ့ရွေးချက်ကပါလဲအလုံးနဲ့သွားရင်ကိုယ့်ရဲ့ပန်းနိုင်ကဘယ်ဟာလဲကျောင်းနဲ့သွားမယ်ဆိုရင်ကိုယ့်ရဲ့ပန်းနိုင်ကဘယ်ဟာလဲဆိုတာကိုပြက်ပြက်တသားသိရှိစေဖို့ပြီးလို့ရှိရင်ဂျပန်မသွားခင်ကတည်းကပေါ့နော်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေမမှားယွန်းစေဖို့ပေါ့နော်ဂျပန်ရောက်ပြီးမှကိုကဆုံးဖြတ်ချက်မှားပြီးတော့ဂျပန်ရောက်သွားပြီးမှကိုဆုံးဖြတ်ချက်မှားခဲ့တယ်ဆိုတော့ကိုနောင်တမရစေဖို့ဒီဗီဒီယိုလေးကိုလုပ်လိုက်ရခြင်းဖြစ်ပါတယ်ကျွန်တော်ကတော့ Hino Aung Japanese Blog ကအောင်သူဖြစ်ပါတယ်ဒါဆိုရင်ဒီနေ့ပေါ့နော်ကျွန်တော်တို့အလုံးနဲ့သွားရတဲ့ရွေချက်ပန်းနိုင်ကျောင်းနဲ့သွားရတဲ့ရွေချက်ပန်းနိုင်တွေကိုအမျိုးမျိုးသိရှိဖို့ကျွန်တော်ဒီဗီဒီယိုလေးနဲ့ပြောပြပေးသွားမှာဖြစ်ပါတယ်ကဲဒါဆိုရင်ဒီဗီဒီယိုလေးဆုံးအောင်လိုက်ကြည့်ပေးကြပါအောင်เนาะကဲဒါဆိုရင်ဂျပန်ကိုကြောင်းနဲ့သွားတင်တာအလုပ်နဲ့သွားတင်လားဆိုတဲ့ဟာကနောက်ဆုံးမှကျွန်တော်ဖြေကြားပေးပါဖြစ်ပါတယ်အခုကတော့ပေါ့เนาะကြောင်းနဲ့သွားရင်ဘယ်လိုဟာမျိုးတွေရှိတယ်အလုပ်နဲ့သွားရင်ဘယ်လိုမျိုးဟိုဗီဇာတွေရှိတယ်နောက်ဆုံးရဲ့ပန်းနိုင်ငံကဘာလဲဆိုတာသိရှိတော့အောင်တစ်ခုစီပြောပေးသွားမှာဖြစ်ပါတယ်ကဲဒါဆိုရင်ပထမဆုံးအနေနဲ့ပေါ့เนาะဂျပန်ကိုကျွန်တော်တို့ကြောင်းနဲ့သွားမယ်ထားပါဆိုပေါ့เนาะကိုကကြောင်းနဲ့သွားမယ်ဆိုရင်ဘယ်လိုမျိုးတွေသွားရမှာလဲဆိုတာကိုပထမဆုံးတစ်ချက်ကြည့်လိုက်အောင်เนาะဒါဆိုရင်ကျွန်တော်တို့ပေါ့နော်ကျောင်းနဲ့သွားမယ်ဆိုရင်ကျွန်တော်တို့ပထမဆုံးရွေးချယ်ရမှာက2မျိုးရှိပါတယ် language school ကိုသွားမလား university ကိုသွားမလားပေါ့နော်language school ကိုသွားတဲ့လူတွေကတော့အများဆုံးတော်တော်များများကတော့ language school နဲ့ကျောင်းနဲ့သွားရဆိုများပါတယ်ပြီးလို့ရှိရင် university လို့ပုံစံမျိုးပေါ့နော်ဥပမာကျွန်တော်စာမွန်ပေါ့နော်ခိုင်ခေါ်လို့ပုံစံမျိုးတစ်နှစ်တက်ပြီးတော့ခိုင်ခေါ်တွေဝင်တာမျိုးပေါ့ဒီလိုမျိုးမျိုးတွေရှိရပေါ့နော်အဲ့ထက်ကမှကျွန်တော်က language school နဲ့ university ကိုပြောပြပေးတော့မှာဖြစ်ပါတယ်ကဲဒါဆိုဥပမာဆိုပါစို့ကျွန်တော်တို့ language school သွားမယ်ဆိုပါစို့ပေါ့နော် language school သွားရင်ဘယ်လိုမျိုးတွေသွားရမှာလဲပေါ့နော်ကဲဒါဆိုရင် language school သွားမယ်ဆိုရင်ဒီလိုမျိုးတွေပေါ့နော်language school ပြီးတာနဲ့ကျွန်တော်တို့ဘယ်ကိုဆက်သွားရမှာလဲပေါ့နော်ဒါဆိုရင်ကျွန်တော်တို့၃မျိုးရွေးချယ်လို့ရပါတယ် university ထက်တက်မလားပေါ့နော်language school ကကျွန်တော်တက်ပြီးရင် university တက်ကတူတွေသွားမလားဒါမှမဟုတ်ရှင် UU college ပေါ့เนาะစာမွန်ကျောင်းတွေသွားမလားဒါမှမဟုတ်ရှင် language school ပြီးတာနဲ့ကိုကဂျပန်ဘာသာစကားကျွမ်းကျင်ကျင်ချင်းရှိတယ်ဆိုရင်ကျွန်တော် work visa ကိုတခါလေးချိန်မလားပေါ့เนาะခင်ဗျာဆိုရင်ကျွန်တော်တို့ university ရဲ့သွားပြီဆိုပါဆိုเนาะ university သွားရင်တော့ university ကပေါ်ရရင်ကျွန်တော်တို့ work visa ကိုတခါလေးပြောင်းလို့ရမှာဖြစ်ပါတယ်ပေါ့เนาะကြ라ဆိုရင်ကောလိပ်တမားလည်းတူတူပါပဲကောလိပ်တက်ပြီးရင်ကျွန်တော်တို့ဝက်ဗီဇာတမားဝက်ဗီဇာကိုပြောင်းရမှာဖြစ်ပါတယ်ပေါ့နော်ကြ라ဆိုရင်ဝက်ဗီဇာတမားတွေကကြတော့ဘာဆက်လုပ်ရမလဲဆိုရင်ဝက်ဗီဇာနဲ့ကျွန်တော် language school ပြီးတော့ဂျပန်စာကျွမ်းကျင်လို့ဝက်ဗီဇာသွားမယ်ဆိုရင်တော့သူကတော့ဝက်ဗီဇာတမားတွေကတော့ကျွန်တော်တို့၅နှစ်ဒါမှမဟုတ်ရှင်စနစ်ရတာနဲ့ကျွန်တော်တို့အမြဲတမ်းနေထိုင်권ဗီဇာကိုရရှိမှာဖြစ်ပါတယ်ပေါ့နော်ကြ라ဆိုရင်ကျွန်တော်တို့ university သွားတဲ့လူတွေကတော့ကျွန်တော်တို့ဝက်ဗီဇာပြောင်းမယ်ပြီးမှဒီလိုမျိုးအတူတူပဲပေါ့နော်ကျွန်တော်တို့ဝက်ဗီဇာကနေအမြဲတမ်းနေထိုင်권ဗီဇာကိုပြောင်း권ရမှာဖြစ်ပါတယ်ပေါ့နော်ကောလိပ်သမားတွေလည်းအတူတူပါပဲlanguage school ပြီးရင်ကောလိပ်သွားမယ်ကောလိပ်ပြီးရင်ဝက်ဗီဇာပြောင်းမယ်ပြီးလို့ရှိရင်သူနှစ်ကြောင်းနဲ့တယောက်တော့မတူဘူးပေါ့နော်နှစ်အနေထားလိုက်ကျွန်တော်တို့အမြဲတမ်းနေထိုင်권ဗီဇာကိုပြောင်းမှာဖြစ်ပါတယ်နော်ကြ라ဆိုရင်ကျွန်တော်တို့ရဲ့ကြောင်းနဲ့သွားတဲ့ရွေချက်ကပါလေငွေရှာဖို့တခုတည်းလားပေါ့နော်ငွေရှာလို့တော့အလုံးကတော့ငွေရှာဖို့သွားကြတာဖြစ်ပေမဲ့လို့ကျွန်တော်တို့ဟိုဂျပန်သွားတယ်ဆိုတာကကျွန်တော်တို့เนาะရန်ကုန်နဲ့မန္တလေးသွားလို့လက်ဖတ်သွားရင်ပြန်သွားလို့ဘတ်ကားပြန်ပြောင်းစီလို့လွယ်တာမဟုတ်ဘူးပေါ့เนาะဒီလိုလွယ်တဲ့လုပ်မျိုးမဟုတ်ပါဘူးဒါကြောင့်မလို့ကျွန်တော်တို့မသွားခင်မှာကျွန်တော်တို့ကပတ်စံရှာတာဆိုပေမဲ့လို့ဘယ်လိုမျိုးတာဂက်ကနေဘယ်လိုမျိုးသွားပြီးတော့ကျွန်တော်တို့ကလူရဲ့ကြမျိုးနဲ့တွားပြီးတော့ပတ်စံရှာပါလေပေါ့နော်ကျောင်းသမားတွေလည်းပညာလူကျင်တဲ့ဆိုတာထက်ကျွန်တော်တို့မျိုးเนาะကျောင်းနဲ့လာခဲ့တဲ့ဆိုရင်လည်းတကယ်တမ်းကတော့ပတ်စံရှာရင်းနဲ့ကျွန်တော်လာခဲ့တာပေါ့နော်ပတ်စံရှာဖို့ခုနလိုမျိုးအလုံးနဲ့တန်းသွားလို့ရသလိုကျောင်းနဲ့လာပြီးမှနောက်မှကျောင်းနဲ့တက်ပြီးမှကျွန်တော်တို့ဟိုပတ်စံရှာတာမျိုးဒီလိုမျိုးလည်းရနိုင်မှာဖြစ်ပါတယ်ပေါ့နော်ကြာဆိုရင် language school မသွားဘဲနဲ့ကျွန်တော်တို့university သွားမယ်ဆိုရင်တော့เนาะကျောင်းကနေညီမပြေကကျောင်းနဲ့လာခဲ့တဲ့ဒါမျိုး university ကိုတိုက်ရိုက်သွားတယ်ဆိုရင်တော့အဲ့ဒါပြီးရင် work visa ပြောင်းပါပေါ့နော် work visa ပြောင်းပြီးရင်တော့ကျွန်တော်တို့သူ9နှစ်ဒါမှမဟုတ်လို့ရှင်ကျွန်တော်တို့10နှစ်နဲ့အမြဲတမ်းနေထိုင်권 visa ရှောက်လို့ရမှာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်အမြဲတမ်းနေထိုင်권 visa ဆိုတာပါလေပေါ့နော်အမြဲတမ်းနေထိုင်권 visa ဆိုတာကတော့ကျွန်တော်ရေးထားသလိုပဲကျွန်တော်တို့အမြဲတမ်းဂျပန်မှာဟိုတက်တန်းတို့ပြီးတော့နေထိုင်ရုံပဲဖြစ်ပါတယ်ပေါ့နော်
နေထိုင်ပြီးတော့ကျွန်တော်တို့လုံမရွေးကျွန်တော်တို့လုပ်ကြံဝင်ရှိမှာဖြစ်ပါတယ်ပေါ့เนาะမှာဒီထက်မှာအဲကျွန်တော်တို့ပေါ့เนาะအဲတချို့ကတော့ဒီထက်ပေါ့เนาะတရားကျွန်တော်တို့ main အဲတော်တော်များများသွားတဲ့ land တွေကိုပြောပြသွားတာဖြစ်ပါတယ်ပေါ့เนาะအဲတချို့ကကြတော့အဲကျောင်းနဲ့လာတဲ့ language school ပြီးတာနဲ့အဲကျွန်တော်တို့ work visa တန်ပြောင်းသွားတယ်ရှိတယ် work visa ပြောင်းပြီးမှကျွန်တော်တို့အဲကျွန်တော်တို့ကိုယ်ပိုင်အလုပ်တွေပေါ့เนาะcommunity တည်ထောင်လိုက်တာလည်းရှိပါတယ်ပေါ့เนาะအဲတချို့ကကြတော့အဲ university ရေသွားတယ် university เนาะ language school ပြီးတော့ university သွားတယ် web visa ကိုပြောင်းပြီးမှနောက်ကြတော့ကိုယ်ပိုင်အလုပ်တွေအဲเนาะအဲ community တည်ထောင်လိုက်တာလည်းရှိပါတယ်ပေါ့เนาะဒါကတော့တယောက်နဲ့တယောက်မတူဘူးပေါ့เนาะဒါအများအပြင်းသွားတယ်အဲနီလန်ပေါ့เนาะကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်ပေါ့เนาะကြ라ဆိုရင်ကျွန်တော်တို့အလုံနဲ့သွားမယ်ဆိုရင်အဲကျွန်တော်တို့အလုံနဲ့ပါလဲသူမှအများကြီးရှိတာဖြစ်တဲ့ကြောင့်မလို့အဲဒါလေးတွေကိုကြံမြင်เนาะနည်းနည်းသိရှိသွားအောင်ပြောပြသွားပါမယ်ကြ라ဆိုရင်ကျွန်တော်တို့အလုံနဲ့သွားမယ်ဆိုရင်ပေါ့เนาะအလုံတင်အလုံသားနဲ့သွားမှာလားပေါ့เนาะဒါမှမဟုတ်ရှင်တုတ်တေးကီနိုအီချီကိုနဲ့သွားမှာလားဒါမှမဟုတ်ရှင်အဲအလုံဗီဇာဆိုတော့ဝက်ဗီဇာလည်းရှိတယ်ရပါတယ်เนาะဝက်ဗီဇာမှာလည်းအမျိုးမျိုးရှိတယ်ရဆိုတော့เนาะဝက်ဗီဇာနဲ့သွားမှာလားပေါ့เนาะဒီလိုမျိုးကျွန်တော်တို့ရွေးချယ်ရမှာဖြစ်ပါတယ်ပေါ့เนาะကြ라ဆိုရင်အဲကျွန်တော်တို့ရဲ့အလုပ်နဲ့လာတဲ့ရွေးချက်ကလည်းအဲကျွန်တော်အလုံးကတော့ငွေရှာဖို့ပဲပေါ့နော်နောက်ဆုံးကျွန်တော်တို့ကဂျပန်မှာဟိုကိုယ့်ရဲ့ရွေးချက်ပေါ်မူတည်ပေါ့နော်ရေရှည်အဲကျွန်တော်တို့နေပြီးတော့ငွေရှာခြင်းသလားဒါမှမဟုတ်ရှင်ခဏဖြုတ်အလုပ်တင်လုပ်သားနေတဲ့၃ထင်းနဲ့လုပ်ပြီးတော့ကျွန်တော်တို့ငွေရှာပြီးတော့ပြန်မလာပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့ရွေးချယ်လို့ရမှာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်အများအပြားလာနေကြတဲ့အလုပ်တင်အလုပ်သားပေါ့နော်အလုပ်တင်အလုပ်သားကတော့တနေ့တာမလို့ရှင်တနေ့စာချုပ်တာမလို့ရှင်၃နှစ်စာချုပ်နဲ့လာရမှာဖြစ်ပါတယ်ပေါ့နော်တနေ့စာချုပ်၃နှစ်စာချုပ်ပြီးရင်ကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်ဒုတ်တဲဗီဇာကိုကျွန်တော်တို့အခုပြောင်းလို့ရမှာဖြစ်ပါတယ်ပေါ့နော်ဒုတ်တဲဗီဇာကအီချီကိုဆိုပြီးတော့ကျွန်တော်ပြောင်းမယ်ပေါ့နော်အီချီကိုကိုကျွန်တော်တို့အဲ၃နှစ်နောက်အတွေ့အကြုံရှိပြီဆိုရင်တော့ကျွန်တော်ဂျပန်စာ level တွေရှိတယ်ကိုရဲ့ဟိုရှီကာကုလို့ခေါ်တဲ့လက်မှတ်တွေယူပြည့်စုံနေပြီဆိုရင်တော့ကျွန်တော်တို့နောက်ထပ်ဒုတ်တဲဂီနိုနေကိုကျွန်တော်တို့ပြောင်းခွင့်ရမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒုတ်တဲဒီကီတို့နေကိုရရင်တော့အဲတောက်ရှောင်းကျွန်တော်တို့ဟိုကိုရဲ့အဲမိမသားသမီးတွေကခေါ်ခွင့်ရှိမှာဖြစ်ပါတယ်တောက်ရှောင်းနေခွင့်ရမှာဖြစ်ပါတယ်ပေါ့ချက်ပါပါပေါ့နော်ကြာဆိုရင်ကျွန်တော်တို့အလုပ်တင်အလုပ်သားနဲ့ကျွန်တော်တို့မလာဘူးပေါ့နော်မလာဘဲနဲ့ဒုတ်တဲဂီနိုအချီကုန်နဲ့တက်လာမယ်ဆိုရင်လည်းအဲဒီအတူတူပါပဲပေါ့เนาะဒုတ်တဲဂီနိုနဲ့လာမယ်ဆိုရင်ကျွန်တော်တို့3နှစ်နဲ့အထက်ရှိပြီးလုံးတက်တန်3နှစ်နဲ့အထက်ရှိပြီးဆိုရင်ကျွန်တော်တို့ဒုတ်တဲဂီနိုအချီကိုပြီးသွားပြီဆိုတော့ကျွန်တော်တို့နီကိုကိုလက်မှတ်တွေပါပြည့်စုံပြီကိုကဂျပန်ဘာသာရည်ချင်းနေလဲပြည့်စုံနေပြီเนาะအလုပ်ရည်ချင်းနေလဲပြည့်စုံနေပြီဆိုရင်တော့ဒုတ်တဲနီကိုကိုပြောင်းဝင်ရမှာဖြစ်ပါတယ်เนาะဒီလိုပဲအတူတူပဲဒုတ်တဲနီကိုကဒီနှစ်ခုအတူတူပဲပေါ့เนาะအဲကိုရဲ့သားသမီးတွေအကြမိန်းမကိုခေါ်လို့ရမှာဖြစ်ပါတယ်ပေါ့เนาะဒါပေမဲ့တော့အဲဒီဟာကလွယ်ကူတဲ့ဒုတ်တဲနီကိုပြောင်းဖို့ ਆ တော့အခုမှအဲထွက်ထားတော့ပေါ့နော်လွယ်ကူတဲ့အလုပ်တော့မဟုတ်ဘူးလို့ဟောအဲရေးသားထားပါတယ်ပေါ့နော်ခရာဆိုရင်ကျွန်တော်တို့ပေါ့နော်အလုပ်နဲ့လာတဲ့အထင်ပါမှာဝက်ဗီဇာနဲ့တိုက်ရိုက်လာတယ်ပေါ့နော်အဲဥပမာအနေနဲ့တချို့ဆိုရင်အဲဝက်ဗီဇာနဲ့လာမြန်မာကနေတိုက်ရိုက်လာတာတချို့ဆိုရင်အဲကျွန်တော်တို့အဲစဖူမှုအနေနဲ့အဲကျွန်တော်တိုက်ရိုက်လာတာတော့နော်ပြီးလို့ရှိရင်ကျွန်တော်တို့ဟောဆောက်လို့ရေးပေါ့နော်ဆောက်လို့ရဲမှာကျွန်တော် ID ပညာတွေတို့နော်အဲဒီလိုမျိုးတွေပေါ့နော် ID ပညာနဲ့ကျွန်တော်တို့ work visa တိုက်ရိုက်လာတာတို့နော်အမျိုးမျိုးရှိပါတယ် work visa မှာလည်းနော်အမျိုးမျိုးရှိပါတယ်ခင်ဗျာဆိုရင်တော့သူကလည်း9နှစ်တာမလို့ရှင်တွေ့ကြုံ10နှစ်ရှိပြီဆိုတာနဲ့ကျွန်တော်တို့အမြဲတမ်းနေထိုင်ခွင့် visa ကိုပြောင်းလို့ရမှာဖြစ်ပါတယ်ပေါ့နော်ခင်ဗျာဆိုရင်ဒီနေ့ပြောသွားပြတာတော့ပေါ့နော်အဲကိုယ့်ရဲ့ဆုံးဖြတ်ချက်တွေမမှားဖို့ရကိုကဘယ်ဟာနဲ့သွားချင်တာလဲအဲကိုကဘယ်တာတိုင်းရှင်ကိုသွားချင်တာလဲဂျပန်မှာအမြဲတမ်းနေထိုင်ချင်တာလားအမြဲတမ်းတော့နေထိုင်ချင်တယ်ဒါပေမဲ့လို့ဒုတ်တဲဂီနိုအနေနဲ့သွားမှာလားဒါမှမဟုတ်ရှင်ရဲ့အဲဒီလိုမျိုးဝက်ဗီဇာအနေနဲ့ကျွန်တော်တို့သွားမှာလားပေါ့နော်အမျိုးမျိုးကျွန်တော်တို့စဉ်းစားစရာတွေအများကြီးရှိပါတယ်ပေါ့နော်ဥပမာအနေနဲ့အဲကြောင်းနဲ့လာခဲ့တဲ့သူတွေကအဲကျွန်တော်တို့ဆုံးဖြတ်ချက်မှားသွားရင်ကျွန်တော်တို့ပြန်ပြင်ခွင့်ရှိပေမယ့်လို့ပြင်ရတာလွယ်ပေမယ့်လို့ပေါ့နော်ဥပမာနဲ့ကြောင်းနဲ့လာတဲ့ကိုကတကယ်ပဲ language school ပဲပြီးသွားတယ်ဟိုကြောင်းကိုဆက်မတက်ချင်တော့ဘူးဆိုရင်ကိုကတော့အလုပ်ပဲလုပ်ချင်တာပတ်စံပဲရှာချင်တာဆိုရင်ကိုကဂျပန်ဘာသာစကားကျွမ်းကျင်နေဆိုရင် work visa ကိုကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော်အလုပ်ထဲကိုတန်းဝင်လို့ရတယ်ပေါ့နော်ဒါပေမဲ့လို့အလုပ်နဲ့လာပြီးမှကျွန်တော်တို့ပေါ့နော်အဲကိုယ့်ရဲ့ဂျပန်ဘာသာစကားလည်းအလောက်ဟိုကနော်သိပြီးတော့မပါခဲ့ဘူးကိုကကြောင်းနဲ့တက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ပြန်ပြင်ဖို့ရခက်တယ်ပေါ့နော်မြောင်းဆိုတာတော့မဟုတ်ပါဘူးဒါပေမဲ့လို့အဲကြောင်းပြန်တက်ချင်တယ်ဆိုရင်ကျွန်တော်တို့ပြန်ရစင်ရခက်ပါတယ်ပေါ့နော် risk တွေများတယ်ဥမာနေနဲ့အလုပ်တင်လုပ်သားနဲ့လာပြီးမှကိုကဒုတ်တဲဂီနိုပေါ့နော်အဲလူမျိုးလုပ်ချင်တဲ့အလုပ်တင်လုပ်သားဆိုတာက1နှစ်ဒါမှမဟုတ်ရှင်3နှစ်ပေါ့နော်စာချုပ်ဟိုမပြီးမချင်းကျွန်တော်တို့လုပ်ပေးရတာပေါ့နော်ဟို၃နှစ်စာချုပ်ချုပ်ပြီးမှကျွန်တော်တို့အလုပ်နဲ့အဆင်မပြေဘူးကျွန်တော်တို့ဂျာထဲမှာဟိုထွက်ချင်တယ်ပြောင်းချင်တယ်ဆိုရင်လည်းမလွယ်ပါဘူးပေါ့နော်
ถ้าจะมารู้ที่ชั่วส่วนเองพี่จะรู้ว่าจะได้ส่วนเองคุณด้วยริสต์เนี่ยที่ไกลบ้างเนาะมีริสต์เนี่ยถ้าจะมารู้จันทร์รู้โอมาลากิงเรก้าจันทร์รู้เส้นสาวูรู้ว่าบ้างเนาะอารมณ์ชั่วนี้เนี่ยพี่ว่าไม่ส่วนเนาะอารมณ์ก็วิชาบูญี่ปุ่นกูลาจาระลาจินจาระพี่รู้เช่นปัญญาชาบูลาจินจาระพี่รู้เช่นยังจันทร์รู้ยามาพี่ก็นั่งยิ่งชินิมกังรู้ญี่ปุ่นนั่งกูตัวจริงเนาะดีลูมิโอรีมิโอมิโอชิบิเมลูน้าส่งนี่เนี่ยก็รู้จันทร์รู้วิชาบูอ่ะไม่นี่เนี่ยเปล่าเนาะวิชาบูลาลาพี่เดียวเนาะถ้าจะมารู้วิชาเรียนนี่แล้วนี่มาจันทร์รู้วิจารคุกุชินี่มาจันทร์รู้จะไปมาในทางวิชาบีโร่จันทร์รู้วิชาลุยามาพี่ป่าเลยเนาะยูเอเจดีมาเลยมาสิบุบเนาะกูก็ไปทารายเช่นได้ตัวเมสุราอูที่ชาลีจีบีมาจันทร์รู้ช่วยสิจิมาเลยเนาะทีนี้กูเปล่าเมสุยเนี่ยเราเนี่ยลาลาเก่าละเจ้าเนี่ยลาลาเก่าละลุงนี่มีคนนี้อันยายลาได้เนาะเราเนี่ยตัวเด่นละเจ้าเนี่ยตัวเด่นละส่วนเนาะจันทร์รู้เดียวเนี่ยเดียวมาดูเดียวกูได้ส่งเช็คใช้ยามาพิบาร์เลยเนาะกูยังยืนจักกับลูกคนนั้นอยู่ตัวจันทร์เลยกูมาเรียนเจ้าอีบารีมาจับปีโร่เนาะจะเป็นภาษาเก่าเลยเลเวลมีบีมาจันทร์รู้ดิฉันลูกกูสมัครจ้าลูกเชนน่าลาเนาะทำลูกเชนไปดีลูกเนี่ยตัวปีโร่จันทร์รู้กินลูกเนี่ยตัวปีโร่กูไปวันละไปเรียนมาสาธาสายสาธาโกทำลูกเชนจันทร์รู้ดิฉันเนาะอากูอารมณ์ยามาบีก็อารมณ์ยามาบีแบบก็จะรู้โคราเนาะเนติบีเมลูน้องส่วนเนาะอเมียีอเมียุสาอเมียีโคราในเนาะกูวันนั้นไปเลยลูกกูตั้งวันมาละเนาะถ้ามาโมลูเชียนกูก็ยังปีส่งนี่เลยภาษาสกาเลปีส่งนี่เลยกูพยายามปีอะไรพี่เดชส่วนเนาะจันโอวะปีจันเนตขันได้ตัวมาละเนาะดิลูมิโอรีกูรันจุยดูยามาพี่บาร์เลยเนาะฉันตาจันโอญี่ปุ่นตัวเดชสุรามิโอรีจันโอรูมาดูซีจิมาบุเนาะญี่ปุ่นตัวเดชดูได้เลยมาฉันตาบาบุเนาะบาลูเลสโรญี่ปุ่นมาตัวยาเร่งวยเนี่ยตัวคนพิจารณาเนี่ยดีมายาเร่งวยดีมาต้องได้ลูกเชียนจันโอรูตัวหันเนี่ยตัวใกล้พิจารณาพิจารณาจะมาลูจันโอรูฉันตาบุสุยเนาะลูลูดีบุเนาะญี่ปุ่นลาบุยามาติดตัวบาบุเนาะดีเทมามาญี่ปุ่นลายเนี่ยกูไปเนาะโรงงานนี่ด้วยชีวิตเราเนาะนี่เด็กนี่ปีนี้เด็กเดียวด้วยชีวิตเราจันทร์รู้ฉันตัดตัวอะไรดูดีเลยดีใจเลยมาสีบาร์เลยบ่เนาะทำไมไม่รู้อันนี้อาจจะว่าเราจันทร์รู้อลูลูยงลีเนี่ยเราอลูลูบีทำลูกเชนจ้องทำบีอลูลูทำไปพี่อลูเนี่ยลาบีอลูลูทำไปพี่ดีใจปูมันได้ตัวนี้เนาะจันทร์รู้ฉันตัดบุยมาพี่ไหนบ่เนาะดีมามาบ่เนาะเจ้าเนี่ยตัวยามละเลวเนี่ยตัวยามละสุราเดียวเนี่ยเดียวมาดูแต่รูบ่เนาะอุบะมานี่เนี่ยกูก้าบ่เนาะมีบางกังวิจิสีเดจันโอรุอัตเลงเงยวดีเดสุยเนาะจันโอรุเจ้าเนี่ยบุเจ้าเนี่ยยุบุแต่ด้วยเจมาร์เลยบ่เนาะอุมานี่เนี่ยกูมาเลยเจ้าเนี่ยเลวเนี่ยตัวบุสุยเจ้าเนี่ยตัวบุอังวิปิโรอังวิบุจ่าเลยนี่เนาะกงจามุปูมยาเลยบ่เนาะเลวเนี่ยตัวบุยาอัลลังกงจามุมาชีเดตไปจำมุลูงูจีมาตั้งไหนเนี่ยดูเรื่องทำลูกเชนจันโอรุเจ้ามาตั้งชินโอเรดูเรื่องเนาะแต่ช่วงจันเลยงูจีอาชีพเป็นแม่ลูที่เจ้าหนี้มาปีนี้เทนารีกูว่าวัฒนามาปาร์โอลูกเป็นลูกเชนงูเวชาจันเนสุยเนาะจันโอรุลูกเนี่ยดาวูไต่ตัวเองจะมาเลยเนาะแต่การเงินที่งูชีดีเอสุยเนาะที่ลุงมิวช่วยจันเนี่ยเจ้าหนี้มาเลยมิวมิวนี่ปีนี้เรียกว่าจันโอรุช่วยจันเนี่ยสุยเนาะชาจันเนี่ยสุยเนาะเจ้าเนี่ยลาบเนาะลังกุสกูเนี่ยลาปีลูกเชนลังกุสกูปีจันเนี่ยจันโอรุยูนิเวอร์ซิตี้อยู่มั้งก็เลยอยู่มั้งทำลูกเชนจะชาบเนาะกูว่าตอนนี้ไปเนาะพัชเชนไปนี่เนาะมิวมิวเนาะดียุ่งเชื่อรู้ยาไปกูว่าตอนนี้ไปเนาะไปกูไอ้ดีไปตัวมั้งลาบเนาะกูตัวจริงอ่ะตัวรู้ยุ่งเชื่อกูอ่ะมีอะไรเสียมาพี่เด็กด้วยจำมั้งลูปัจจุบันจงเจ้าเนี่ยลาเมสุยเนาะจันโอรุยูนิเวอร์ซิตี้กูลาบอาชาวนี้เนี่ยเปลี่ยนไม่สวยเนาะจะไปมาอาศัยบีบูกูลงงานเนี่ยมาลงงานเนี่ยมาอาศัยบีบูสวยเนี่ยจะนั่งรู้จะไปบ้านตาตะก้าวจนจริงยานิบูรู้ว่าป่าเลยเนาะไอ้มาเราจะนั่งรู้มีตาสุจินเอาตะขาลิมาเตจาราชีเนาะฟินเนี่ยมีบ้านตาตุมีจามายี่กูจินเอามาเตราชีเลยลูกมาเลยลูกไปจะไปบ้านตาก้าวยาอยู่เนี่ยจะนั่งรู้อากงโนอาศัยบีบีลาสุโรจะไปบ้านตาก้าวจนจริงดูได้เลยอันว่าเอาในวิสุยได้เนี่ยจะนั่งรู้อาศัยบีมาโรมาหอบเอาเนาะอาศัยบีบาเมลูโรจะที่จะเปลี่ยวลูกมาหยาบเอาเนาะได้จำรู้จันทร์รู้ลูกเว็บมาเมียจูอาโรจันทร์รู้ดีเทมาจันทร์รู้เจ้าเนี่ยลาลาลูกเนี่ยลาลาจะเป็นบาตากาอูจวนจันจริงจริงเปลี่ยวได้เดือนสุยเนาะจันทร์รู้ชี้สั่นแรงยามเองเนาะกูไปตัวมันเลยไปชาวแรมเลยสุราชีเดซินแล้วเดชิลานีมาจันทร์รู้บาตากาอากาศเข้มชีตัวไหนเมื่อสุยเนาะปูบีโดเนาะปูมันทัดโดปูบีอาเซนบีรามียาบาลเองเนาะ
ถ้าจะมาลุ้มยามาบีก็คุมาเออเนาะญี่ปุ่นภาษาตะก้าลิลาเนบีโรญี่ปุ่นตัวบุจูซานี่เลยส่วนเนาะภาษาตะก้าโหอเมียนตัวยาบุจันทร์รู้กูไม่อยู่เลยบ้านเนี่ยจันทร์รู้ภาษาตะก้าจวนจีเนี่ยตัวไหนกูยี่เว่ยปีโรญี่ปุ่นภาษาตะก้าติชาลีลูกกูพูดจะมาเลยบ่เนาะดียาวปีมาลุ้มเลยส่วนเนาะจันทร์รู้ดีญี่ปุ่นยาวปีมาภาษาตะก้าลุ้มเลยส่วนเนาะชูได้เนาะยานายเนี่ยบ่เนาะดาบิเมลูโหจันทร์รู้จ้องเนี่ยตั้วเลยลูเนี่ยจ้องตะพัดจันทร์รู้โหจ้องเซ่ชาดาอลุตะพัดเนี่ยสรเอาจันทร์รู้โอ้สาจีจิงนี่อะหลอกจีไม่ย่าได้ตัวจังบ่รู้จารย์รู้จูดาจิงเต็มไม่ชื่อบ่าวบ่เนาะถ้าซื่ออลุเนี่ยลาได้ตุยบ่เนาะอลุเนี่ยลาได้ตุยแล้วจารย์รู้อลุปี้ยินจารย์รู้ไอ้มาฉะหยาเปียวอ่ะสาตาอย่างเนี่ยสู้ยินจารย์รู้อลุก็เปลี่ยนมาน่ะตะမျိုးบ่เนาะถ้าจังบ่รู้โหตะนี่7นาทีหลอกที่เอาลงอ่ะดาวบ่เนาะถ้าจังบ่รู้จารย์รู้ญี่ปุ่นภาษาก็โหจูดาผู้อยู่สู้ยินคุญญมาจีมาชื่อนี่แล้วจารย์รู้จูดาနိုင်มาบ่ဟုတ်ပါบ่เนาะถ้าจังบ่รู้จารย์รู้3နှစ်5နှစ်ตาปี้ตั้วมั้ยจารย์รู้ภาษาสกาချင်းอ่ะအလောက်ကြီးတိုးတိတ်ပြီးတော့အရင်ကြီးထူးကြလာတာမတွေ့တိတ်ပြီးတော့မတွေ့ရပါဘူးပေါ့နော်အဲကြိုးစားခြင်းလည်းတိတ်မရှိတဲ့တစ်ခါကျတော့တိတ်ပြီးမတိုးတက်ကြဘူးနော်ဒါကြောင့်မလို့ကျွန်တော်တို့အဲဘလိုပဲဖြစ်နေပေါ့နော်မြန်မာပြည်မှာပဲအဲမလာသေးတဲ့ဂျားထဲမှာနော်မသွားဂျပန်ကိုမသွားသေးတဲ့ဂျားထဲမှာဆိုရင်အဲကျွန်တော်တို့ဂျပန်ဘာသာစကားကိုဖိပြီးတော့ကြိုးစားခဲ့ကြပါပြီးလို့ရှိရင်ကျွန်တော်တို့ဟိုဒီရောက်ပြီဆိုရင်လည်းကျွန်တော်တို့ထပ်ပြီးတော့ကြိုးစားဖို့အမြဲတမ်းကြိုးစားနေဖို့လိုအပ်ပါတယ်ပေါ့နော်ကျွန်တော်တို့ဘာသာစကားဆိုတာကကျွန်တော်တို့မိခင်ဘာသာစကားမဟုတ်တဲ့အတွက်ကြောင့်မလို့เนาะမပြောဘူးဆိုရင်မလေ့လာဘူးဆိုရင်ရပါပြဟာဒီပါမေးသွားနိုင်တယ်ပေါ့เนาะအဲဒါကြောင့်မလို့ကျွန်တော်တို့ဟောအမြဲတမ်းလေ့လာနေဖို့ကိုယ်ကစူးစမ်းနေဖို့တော့လိုအပ်ပါတယ်ပေါ့เนาะ